မင်္ဂလာနက်နက်ခင်ပါရှင်။နေပြည်တော်မိုးလေဝသနဲ့ဆလာဗီရာညွှန်ကြားမှုစည်းထာနာမှာ2020ပြည်နှစ်အောက်တိုဘာ22ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲအချိန်လက်ထော်ရရှိခဲ့တဲ့အနည်းဆုံးအပူချိန်များမှာနေပြည်တော်မှာ25ဒီဂရီစင်တီဂရိတ်89ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ26ဒီဂရီစင်တီဂရိတ်89ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါရယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြောင့်ဒီမှာဖောင်ရရှိတဲ့ပုံအရဘင်္ဂလားပင်လယ်တောင်ပိုင်းမှာတိမ်နှင်းငယ်ဖြစ်တော်နေပြီ။ကပ်ပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်တို့မှာတိမ်သင့်တင့်ဖြစ်တော်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့တပြည်လုံးမှာတိမ်သင့်တင့်မှာတိမ်ထူးထပ်နေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တောင်ပိုင်းတို့မှာမုတ်တုံလေအားတင့်တင့်ရှိနေပြီ။ကျန်မင်္ဂလာပင်လယ်မှာမုတ်တုံလေအားနေနေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းတင်တင်ရှိပါမယ်။လိုင်းမြမမြမကံဝင်တရှောင်းနဲ့ကံလုံးပင်လယ်ပြင်တို့မှာ၅ဘီမှ၈ဘီကံရှိနိုင်ပါတယ်။ဒီကနေ့ညနေထိခန့်မှန်းချက်အနေနဲ့ကတော့စကိုင်းတိုင်းဆိုင်အောက်ပိုင်းနဲ့မကွေးတိုင်းဆိုင်တို့မှာနေရာကျကျကချင်ပြည်နယ်စကိုင်းတိုင်းထပ်ပိုင်းချင်းပြည်နယ်မန္တလေးဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာစိတ်စိတ်နဲ့ရခိုင်ပြည်နယ်အေရောက်တိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနေပြီးတော့ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသတွေမှာနေရာအနှံ့ပြားမိုးထွေချုံရွာပြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကျနေပါတယ်။နေပြည်တော်နဲ့ဤတဝိုင်းတွင်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတစ်ချိန်တစ်ချိန်ထွေချုံရွာပါမယ်။အမြင့်ဆုံးမူချိန်မှာ37ဒီဂရီစင်တီဂရိတ်၊88ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတဝိုင်းတွင်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းမိုးတစ်ချိန်နှစ်ချိန်ထွေချုံရွာပါမယ်။အမြင့်ဆုံးမူချိန်မှာ32ဒီဂရီစင်တီဂရိတ်၊90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်းတွင်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထွေချုံရွာပါမယ်။အမြင့်ဆုံးမူချိန်မှာ35ဒီဂရီစင်တီဂရိတ်၊95ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့မုတ်တုံလေအားနှင်းငယ်မှာအာသင်တင်ရှိပါမယ်အခုတင်ပြခင်တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုယ်စိတ်နှပြစမ်းမချမ်းသာကြပါစေရှင်